ဟုတ်ကဲ့မင်္ဂလာပါခင်ဗျကျွန်တော်ဒုတိယ post final post လေးကိုစဉ်းစားဖြင့်တင်ပေးလိုက်ပါတယ်ခင်ဗျဒီမှာကျွန်တော်တွေ့ထားတာလေးက9ခုနေတာ2ဦးတစ်ချိန်ထွက်ထားပါတော့ဒီခါလေးရဲ့အောက်နှလုံးရဲ့9 2 6အဲ့လေးပေါင်းကြည့်ရင်ကျွန်တော်တို့9ရတယ်9 2 6က9ရတယ်အဲ့9အောက်မှာ9ထိပ်ထွက်ထားတယ်ဒီမှာဒီကိုလေးကပြန်ကစားသွားတယ်ဗျ9နှစ်ခက်6ဆိုပြီးတော့6ပိုင်လေးနဲ့ကစားသွားပါတယ်ခင်ဗျနောက်ပြီးတော့9ပါဝါက4ဆိုပြီးတော့ဒီဘရိတ်ချိုက်သွားတယ်အဲဆိုရင်963ပြီးပေါက်လေးရသွားတယ်ခင်ဗျ866ဒါတော့မစဉ်းစားသေးဘူးဗျနောက်တစ်ချိန်အတွက်ဒီမှာ339 315ပေါင်းခြင်းက6ဗျ315အဲ့6ကလေးကဒီမှာ6ထိပ်လို့ကစားပါတယ်ခင်ဗျဒီလေးလေးရပါတော့4နှစ်ခက်2ဆိုပြီးတော့2လုံးပိုင်ကစားသွားပါတယ်ခင်ဗျ4ပါဝါကြတော့9ပေါ့နော်အဲ့9က break လို့ကစားသွားတယ်ဗျအဲ့ဆို6တင်းနှစ်ကျွန်တော်တို့တပေါက်တည်းရတယ်ဗျနောက်တစ်ခါ38ခွန်ပေါ့နော်ဒီရှေ့ရဲ့ခွန်ရပေါင်းရင်4နှစ်ရတယ်ဗျ8 4ဆို2ရတယ်ဗျအဲ့2လေးက2ထိပ်လို့ဒီ3ညာလေးက3ညာနှစ်ခက်ခွန်ဆိုအလုံးပိုင်ရိုက်မယ်ဆိုရင်2ခွန်တွေရတယ်ဗျ3ညာပါဝါ9လို့ပြန်ရိုက်မယ်ဆို9ပရိတ်လို့ပြန်ရိုက်မယ်ဆိုရင်ပေါ့နော်ကျွန်တော်တို့2ခွန်ဆိုတော့9ရှိတယ်9ပရိတ်ဖြစ်ဖို့6တလုံးပဲထည့်ရမှာ2ခွန်6လို့ဒီမှာ2ခွန်6ကျွန်တော်တို့ကြိုက်တယ်တော်ကြိုက်နေထက်ထားတာလေးရရှိတယ်ဗျာဒီမှာ9ထိပ်နော်သူက93ခွာ8လို့ထပ်သွားတယ်ဒီမှာ66နော်6ထိပ်6နှစ်ခွာ8လို့ရိုက်ထားရှိတယ်ဒီမှာကျွန်တော်က2ခွန်6ဆိုရင်အခုရထားတယ်ခွာ8လို့ပဲကြိုက်တယ်ဗျာကျွန်တော်ပထမတစ်ခေါက်ကတင်ထားတဲ့အတွေးလေးတွေရှိတယ်အဲအတွေးလေးတွေကိုကျွန်တော်ကဏ္ဍထုတ်ပေးထားပါတယ်ဗျခွန်3တွဲ3ညခွန်တွဲကိုထုတ်ပေးထားတယ်အဲ့မှာဆိုရင်ဒီကဏ္ဍလေးတွေဗျစကရင်ရှူရရင်လည်းရိုက်ထားပါဗျာအနည်းဆုံးတော့ပြင်းပြီး100ဘိုးလောက်ရန်ထိုးပေါ့ဗျာအပေါက်လည်းဘာမှဖြစ်ဘူးလေဟုတ်တယ်မလားကြိုက်တဲ့ကွက်လေးတော့တင်ထိုးပေါ့ကျွန်တော်တို့ကတော့ခေါင်းစားတာ100ဘိုးလောက်တော့တန်ပါတယ်ဗျာဒီမှာတူနေရလေးရှိတယ်ဗျာကွက်ကများတယ်လို့ထင်ရပါမယ်ဒီမှာ8ခွန်3တူနေတယ်ဗျာဒီမှာခွန်3 8တူနေတယ်ဒီမှာ8ခွန်3တူနေတယ်တူနေရဆိုတော့ပယ်လိုက်ပါဗျာဒီမှာလည်း8 3ညခွန်3ည8တူနေတယ်2ခွန်6ကျွန်တော်တော်ကြိုက်ပါတယ်ဗျာကျွန်တော်အစမတင်တော့လို့လားတိတ်လည်းနေမကောင်းလို့ဟောဒါပေမဲ့ကျွန်တော်ရထားတာရသေးချင်လို့ဗျာကျွန်တော် Viber group လို့ရှိတယ်အဲ့ group လေးတော့ကျွန်တော်ကတော့ဒီရထားလေကနန်းလေးတော့ပို့ပေးမှာပေါ့ကျွန်တော်အကြိုက်ဆုံးလို့ပြောပြီးတော့လေကျွန်တော် subscriber တွေလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျဒါကြောင့်လည်းကျွန်တော်ကဒီကနန်းလေးကိုချပြရခြင်းဖြစ်ပါတယ်ဗျကျွန်တော်ကအရင်ကဟိုတလောပေါ့နော်ကျွန်တော်အဲ့ Baba Group ခေါ်ထားဆိုတော့ဗျာကျွန်တော်တို့တိုင်ပင်လို့ရမယ်အဖွဲ့လေးပေါ့ဖွဲ့ချင်တာဒါပါပဲကျွန်တော်က1000နဲ့ပေါ့နော်1000နဲ့ Baba Group ဖွဲ့အောင်ဆိုပြီးတော့ခေါ်ထားတာပါရှိကြပါတယ်လာကြပါတယ်ဒါပေမဲ့YouTube မှာကျတော့ကျွန်တော်တို့ကဗာလဲ message ရေးထားပြီးဆိုရင်တယောက်ကပြန်ကြည့်ချင်မှကြည့်တာဗျာကျွန်တော်ကတော့ကြည့်ပြတယ်ပေါ့နော်ဒါပေမဲ့လို့ကျွန်တော်ပြန်နေဆိုရင်နောက်လူကကြည့်ချင်မှကြည့်ပြတာလေအဲ့ဒါဆက်သွယ်ရတာအဆင်မပြေဘူးဗျာဘိုင်ဘာမှာဆိုရင်တော့အဆင်ပြေတယ်1000မများပါဘူးဗျာ
900ဘူးပဲရှိတာပါဒါကျွန်တော်တို့အမြဲတမ်းအတွက်ပါကျွန်တော်ကလူစစ်ထုတ်တာပေါ့တကယ်တမ်းတော့ဗျာဟို YouTube မှာဆိုရင်လည်းတည့်ရတိုင်းပဲဟိုတင်တာဘာလဲဆရာကြီးလားဘာညာတင်မလားကညောတဲ့ကောင်တွေရှိရလေကိုကတော့တင်တာစေနာလေးတင်တာဗျာဥပမာ1000နဲ့ကျွန်တော်တို့ဒီမန်မာခေါ်လိုက်တယ်ဆိုတော့လေဘယ်နှကြိမ်ပေါက်ဖူးလဲဘာညာတင်မလားကြည့်လေစကေးကိုကြည့်လေပေါက်ဖူးလားမပေါက်ဖူးလားဆိုစကေးကိုကြည့်လိုက်လေသိပါတယ်လူတိုင်းတွက်တက်နေလေတင်ပေါ့ဗျာနော်ဟုတ်ပါပြီဗျာကျေးဇူးပါဗျာ